ကျွန်တော်ကဒီနေရာမှာဒီလိုဖြစ်ခဲ့တယ်ဒီလိုလုပ်ခဲ့တယ်ဆိုပြောလိုက်ရှင်မင်းအောင်လိုင်းဖြစ်စစ်တက်ကအမတန်မှရန်ကားတဲ့အပြုအမူနဲ့ကျွန်တော်ရှိခဲ့တယ်ဆိုတဲ့နေရာပတ်လည်တယ်ကိုအပြင်းထန်ပုံကျဲတာလှုပ်လာပါတယ်ကျွန်တော်ယူတီကြီးနဲ့လိုက်လှုပ်တယ်ပေါ့နော်အဲ့တော့ဟိုလိုက်ကော်မျိုးပြကြတာကိုကျွန်တော်ကြောက်လို့ပါလို့ပြောကြပါတယ်မန်နေဂျာကတော့တောက်ဆောင်ပြုပုံကျဲနေရပါတို့တော့လိုက်ကော်မျိုးအပြင်းထန်ပုံကျဲတဲ့အချိန်ကကျွန်တော်ရောက်ပြီးတဲ့အချိန်နဲ့ဖြစ်နေတော့ကျွန်တော်ကြောက်လောက်ရတယ်ဆိုတဲ့ပုံစံမျိုးပေါ့နော်ကျွန်တော်နဲ့တိုင်းတာတွေကြားထဲမှာတွေးခွဲလာတာမျိုးလုပ်တဲ့အတွက်ကြောင့်ကျွန်တော်ခုနောက်ပိုင်းသွားလာခဲ့တဲ့ဟာတွေကိုကျွန်တော်လည်းမတင်ကြပါဘူးအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဗိုလ်ကြီးနေမျိုးစဉ်အနေနဲ့ကြမ်းကြမ်းမာမာရှိနေပြီးစစ်ကောင်စီဘက်ကတွေးခွဲစကားတွေမယုံမှုပြောပြလာတဲ့ရုပ်တံကိုတင်ဆက်ပေးချင်ပါတယ်ဗိုလ်ကြီးနေမျိုးစဉ်ဟာကရင်နီပြည်နယ်မှာရောက်ရှိနေပြီးစစ်ကောင်စီတပ်သားတွေအလင်းဝင်မှုတရင်တပ်မတွေအထိတွားရောက်ကာစီးရုံနေသည့်အတွက်စစ်ကောင်စီရဲ့အလိုအဆုံလူစည်ရင်းထဲမှာဗိုလ်ကြီးနေမျိုးစဉ်ရှေ့ဆုံးကပါဝင်နေပါတယ်ဒါကြောင့်စစ်ကောင်စီဘက်ကဗိုလ်ကြီးနေမျိုးစဉ်နဲ့ပတ်သက်ပြီးဗိုလ်ကြီးနေမျိုးစဉ်ကြောင့်လက်နက်ဖမ်းမိတာတွေစစ်ကောင်စီရဲ့ဒလန်ဖြစ်တာတွေစသဖြင့်စစ်တပ်ထောက်ခံသူတွေဘက်မှနေမျိုးစုံနဲ့ပုံဖြတ်နေတာတွေ့ရပါတယ်ဒါကြောင့်ဗိုလ်ကြီးနေမျိုးစဉ်ဘက်ကလိုင်းပေါ်မှာမတက်ဖြစ်တဲ့အကြောင်းရင်းသေးစိတ်ကိုပြည်သူတွေစီရှင်းပြလာသည်မို့အဆုံးထိနားဆင်ပေးကြဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာဒီမှာမိတ်ဆွေအားလုံးကိုနှုတ်ဆက်ပါတယ်ကျွန်တော်မိတ်ဆွေများလို့ဒဲလိုက်ပြင်ပြီးတော့ကျွန်တော်တက်ရှင်ချက်မှာလည်းရှိကြောင်းကိုတင်ပြတာဖြစ်ပါတယ်ဖက်စစ်ကျမ်းဖက်လပားစီတွေရဲ့ဝါရဖြန့် channel တွေထဲမှာတော့ကျွန်တော်ခုရပိုင်းခဏခဏပြည်နေတာတွေ့ရပါတယ်မှန်ပါတယ်သူတို့ဘက်ကလည်းကျွန်တော်ကိုတက်ကြီးမကြီးတော့လိုက်နေတယ်ပို့ပြပါတယ်အခုကျွန်တော်ဒီရပိုင်းတွေ post တွေမတင်ပေးဖြစ်တာဒါကမတင်တင်ခြင်းမရလို့ပါဒေါခီတက်ချောက်သွားနေတယ်ဒီဒီမှာ access နေတဲ့ online ခွေတွေနဲ့မကြာမကြာဆိုလို့လူလူရှိနေတယ်ရှိပြီးတော့သူတို့တွေရဲ့ဒီဒီဈေးအောင်မြင်မှုဒီဘော်လေးဒီအတွက်စိတ်ကောင်းဖြစ်စေတဲ့အကူအညီပေးမှုဒါတွေကိုကျွန်တော်တို့ဆောင်ရွက်နေတယ်တခါတလေကျွန်တော်ရဲ့တာဝန်ဖြစ်တဲ့ပြည်ပြောင်းရေးအခြေခံအတွက်လိုက်ပါစီယုံတာတွေထိတွေ့တာတွေဖြစ်စစ်တာတွေလုပ်ဆောင်နေပါတယ်တို့လည်းကျွန်တော် update live stream ပြောလို့ရနိုင်ပြီမဲ့စစ်စင်ရေးအခြေအနေကကျွန်တော်လွှင့်မပေးပါဘူးတချို့ຢာတွေကြတော့လည်းဆောင်ရွက်ခဲ့ပြီးပေမဲ့အခြေအနေကဘယ်ဒီဘယ်နေရာမှာမလုပ်ခဲ့လို့ဆိုတာအတိအကျပြောလို့မဖြစ်သေးပါဘူးခဏနဲ့ကျွန်တော်အများနဲ့ပုံမှန်လေးပြောလို့ပြောထားရှိခဲ့ပေမဲ့အခုကစစ်စင်ရေးအခြေအနေကအခုကျွန်တော်ကဒီနေရာမှာဒီလိုဖြစ်ခဲ့တယ်ဒီလိုလုပ်ခဲ့တယ်ဆိုပြောလိုက်ရှင်မြောင်းလိုက်ပြစ်တက်ကအမတန်မှရန်ကားတဲ့အပြုအမူနဲ့ကျွန်တော်ရှိခဲ့တယ်ဆိုတဲ့နေရာပတ်လည်တွေကိုအပြင်းထန်ပုံကျဲတာတွေလုပ်လာပါတယ်ကျွန်တော်အယူတီကြီးနဲ့လက်လုပ်တယ်ပေါ့နော်အဲ့တော့ဟိုလိုက်ကော်မျိုးပြကြတာကိုကျွန်တော်ကြောက်လို့ပါလို့ပြောကြပါတယ်မန်နေဂျာကတော့တောက်ဆောက်သူပုံကျဲနေတာပါတို့တော့လိုက်ကော်မျိုးအပြင်းထန်ပုံကျဲတဲ့အချိန်ကကျွန်တော်ရောက်ပြီးတဲ့အချိန်နဲ့ဖြစ်နေတော့ကျွန်တော်ကြောက်လို့ရတယ်ဆိုတဲ့ပုံစံမျိုးပေါ့နော်ကျွန်တော်နဲ့တိုင်းတာတွေကြားထဲမှာတွေးခွဲလာတာမျိုးလုပ်တဲ့အတွက်ကြောင့်ကျွန်တော်ခုနောက်ပိုင်းသွားလာခဲ့တဲ့ဟာတွေကိုကျွန်တော်လည်းမတင်ကြပါဘူးဒါပေမဲ့အကြမ်းကြီးလေးတော့ပြောပြပါစီပေါ့နော်ဒါလည်းဖက်စစ်ဂျက်ဖက်တက်ကကူနေလေးပြပါပါကျွန်တော်ပြောခဲ့ဆိုတော့ကျွန်တော်တရားဝင် reporting ကျင်းညာပြီးတော့နေမှာကျွန်တော်အလုပ်လုပ်တာဆိုတော့တို့တွေကတော့လုပ်ဖို့တော့တက်မှာပါပဲဒီဒီကကျွန်တော်ကနောက်တရားဝင်မလုပ်ပြေတာပေါ့ဥပမာပြီးခဲ့တဲ့3-4ရက်မင်းညာဆိုရင်ကျွန်တော်ကမီးခုံးတောက်လောင်နေတဲ့မြို့ကြီးတစ်မြို့သားလေးကိုကျွန်တော်သွားတယ်တင်းစီထားပြီးဖြစ်တဲ့တရင်တစ်ခုကိုကျွန်တော်ဝင်ပြီးတော့ဝင်ဖို့သွားပြီးလေ့လာမယ်အန်စီရမိတဲ့လူတွေကျွန်တော်တို့တွေ့ဖို့သွားတယ်ဒါပေမဲ့ကျွန်တော်ဝင်လာတဲ့အချိန်မှာပဲဒီနေဘုံပြန်ထန်ဘုံကျဲမယ်ကျဲဖို့ပြင်ရောက်လာပြီဆိုတော့ကျွန်တော်ချက်ချင်းပြန်ဆုတ်လာတယ်ဟုတ်တယ်ခဏနေတော့ဘုံကျဲတယ်ပေါ့ဒါပြီးခဲ့တဲ့3-4ရက်က3-4ရက်ကအဲ့ဒါကျွန်တော်ပြန်ပြီးတော့ဒီဘက်ပြန်တင်ပြီးတော့ပြန်လာခဲ့တယ်။မနေ့တော့ကကြာတော့ကျွန်တော်နေရာတစ်နေရာထည့်ရောက်ခဲ့တယ်။အမတန်းမှခေါင်းဖျားပြီးတော့ပေါ့နော်။ online တက်ဖို့ဝင်များလည်းပြင်ပြန်ပြန်ကြမ်းတမ်းနဲ့တိုက်ပွဲဝင်နေတယ်။ပြီးတော့အဲ့ဒီမှာဖြွာကိုင်းတစ်ခုလုံးကို online တက်ဖွဲ့ရ15ရက်လောက် wifi ပိတ်ဆို့ထားပြီးတော့ဟိုချိန်မုန်းဖို့လုပ်နေတာပေါ့။ချိန်မုန်းဖို့လုပ်နေတာ။ဒါပေမဲ့ဘာဖြစ်လဲဆိုတော့သူတို့ကခိုင်မာတဲ့ကရုတ်ချင်းနေနဲ့ဟိုအောက်ထဲမှာနေနေတယ်သူကဟဲ့ကိုင်းကြီးရဲ့ကိုကရုတ်ချင်းအောက်မှာနေနေတော့ online တက်ဖွဲ့ဒီမှာလုံလောက်တဲ့လက်နက်ကြီးတို့ဒီ107ဒီ shortcut ဒုံးတွေဒီအနည်းကပြစ်တဲ့ဒီဘုံကြီးတွေမလုံလောက်တဲ့အတွက်ကြောင့်မလို့ဒီတိမ့်ပိုက်မှုကိုသူတို့လည်းစူးစမ်းနေကြတော့အဲ့မှာကျွန်တော်ကမနေ့တော့ရောက်သွားတယ်သွားစီယုံစကားပြောပါတယ်သုံးကတိတိပြောပါတယ်နေရာမျိုးရှိပြောတော့ပေါ့တော့ကျွန်တော်နားလေပြီကျွန်တော်ဒီထဲလာတဲ့လူကျွန်တော်ဘယ်နေရာနေပြောလိုက်လို့ရှိရင် location ကိုဘယ်သူကနေပြောဘယ်ဆက်တွေဆက်နေဘယ်သူရှိလမ်းအမိန်တောင်းရင်ဘယ်လင်းဌာနချုပ်ကိုဘယ်လမိနစ်ဘယ်လောက်အကြာမှာရောက်နိုင်တယ်လဲရောက်ပြီးရင်လင်းရပြန်တက်ချင်ဘယ်လောက်ရှိတယ်လဲဒါကိုကျွန်တော်တို့ကတိပိသားဆိုတော့ကျွန်တော်တိတယ်ကျွန်တော် sorry ပါအတိုင်းလဲကြပါဘူးချက်ချင်းလင်းလမ်းခေါ်တယ်ဒီလမ်းခေါ်ပြီးတော့ကျွန်တော်ပထမပြောခဲ့တဲ့နေရာကိုဘုံကျဲတယ်ဒါရက်ထိတယ်ဒါပေမဲ့ကျွန်တော်ဒုတိယပြောတဲ့နေရာပြောနေအဲဒီဒုတိယပြောတဲ့နေရာပြောနေတဲ့အချိန်ပြီးတော့ကျွန်တော်ထပ်ပြီးထပ်ရွှေ့သွားတယ်နောက်တစ်ခေါက်ပြန်လာကျဲတယ်ဒုတိယနေရာကိုဒါပေမဲ့ကျွန်တော်တခြားနေရာရောက်တယ်ဆိုတော့သူတို့ကလေရင်ပုံများစက္ကန့်နေနဲ့ဘက်ဆိုလစ်ဖြစ်ချက်တွေ့တာနဲ့တက်လာနိုင်ပြီဘုံကျဲနိုင်ပြီလို့ထင်တာ哦နော်အဲ့တော့သင်ပြောရင်မနေ့ကတညနဲ့တရက်တော့တဲမှာပဲဖက်စစ်မရောက်နိုင်ဖက်ကသူတို့ရဲ့စစ်သုံးစီးတွေကနေကြက်သိန်းပေါင်းအနည်းဆုံးကျွန်တော်ပြက်ကြည့်တာပေါ့နော်ကျွန်တော်တို့ဒီတက်စက်တော်လိုက်တက်စကန်နေနဲ့ကျွန်တော်တို့ရှိတဲ့နေရာပတ်ပတ်လေကိုသူတို့ဘုံကျဲလိုက်တဲ့အလုံးပေါင်းအနည်းဆုံး80နဲ့100ကျားရှိနေပြီ။ဒါကြောင့်ကျွန်တော်ရှိခဲ့တဲ့အချိန်လေးတော်တဲ့မှာကျွန်တော်ဘုံတွေကိုအခြေအတွက်တွေကိုလိုက်ပြီးဂျီမှတ်နေတာပေါ့။တခါကျဲလိုက်ကလပ်စတာဘုံကအားမို့ drop ဘုံကို10လုံးတက်တဲ့ပြိတ်တဲ့ကျဲသလားလိုက်မှတ်ကြည့်တာပေါ့
အဲ့မှာကျွန်တော်ဘုံအလုံးပေါ့ပောက်ကွဲတယ်ပေါ့ကောင်းငင်ကနေကျွန်တော်တို့ကျဲချတဲ့ခောက်ရီကအပောက်ဝဲနေတာကဒီဒီညတော့ကညဖက်မှာကလေးမစီးနဲ့နော်ပရမတစီကနှလုံးချတယ်နောက်တစီကပောက်ဝဲပြီးတော့တော့ချက်အလုံး50ကျော်60လောက်ချတယ်ဒါပညာနောက်နေ့မနေ့ကျတော့အာနှစီပရမတစီကတော့နှစ်ချက်ဖြစ်တယ်ကျွန်တော်ပြောခဲ့တဲ့နေရာတဲ့တဲ့ကိုချီတယ်နော်နောက်တစ်ခါထပ်ချတဲ့နောက်တစ်ဒွဲနဲ့ point 87နဲ့ကြီးတယ်တော့ချက်ကျွန်တော်တို့ပြောတဲ့နေရာပတ်ပတ်လည်းလိုက်ဖြစ်တယ်နော်မထီးဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ကြည့်တာ73ဂုံဒီဘက်ကအနည်းဆုံးကြက်သိမ်းပေါ့9000နဲ့တကောင်းကြတော့ဒီ300လေးလေညာလေတော့ဒီခေါက်ပြန်ရတယ်ပြတ်ဝဲရတယ်နော်ကျွန်တော်ရှိတဲ့နေရာကိုချက်ချင်းဒုတိယသတင်းဒုတိယသတင်းချက်ချင်းပြစ်တယ်ဆိုတော့ကြက်သိမ်းပေါင်းတောင်းနဲ့ခြေလောက်တာကိုကျွန်တော်ကကုညီဖြုံးကြည့်ပေးခွင့်ရခဲ့လို့ဝန်တာပါတယ်ကိုကြီးပါတယ်နော်အဲ့တော့ဆက်ဆက်ပြီးတော့လဲကျွန်တော်တို့ကကိုဘက်ကအထူးကြိုက်မရှိစေဘဲနဲ့တို့ရဲ့စစ်သုံးစီးတွေကိုပို့ပို့ကုန်ကြအောင်ဘုံသီးတွေပို့ပို့ကုန်တော့ကျွန်တော်ပြင်ပေးမယ်ညီလာနဲ့အားရလာမှာပါအဲ့တော့ညီမျိုးစင်အတန်ကြားတယ်ဆိုတိုင်းဘုံကျဲဖို့ပြင်ထားပါအေးဒါပေမဲ့ဘုံကျဲလိုက်တဲ့ခါတိုင်းညီမျိုးစင်အနာမှာဘယ်တော့မှမရှိဘူးဆိုတာမှတ်ထားပါနော်ခင်ဗျားတို့တဲ့လို့ဒီကနေ့တော့လည်းတော့ဘာလို့စတင်ပုံကံလေးကိုကြည့်တယ်အဲ့တော့အဆက်ပါပါဘူချုပ်ဆိုတဲ့အကောင့်ကြီးကျွန်တော်တို့ကိုပြစ်တာနဲ့ခေါ်တယ်မလာဘူးကြားတယ်တက်တာမရှိဘူးမင်းတို့ဘလောက်ကျင်းနေပါလဲဘလောက်ပုံးနေပါလဲဘလောက်မင်းတို့မိုက်ရိုင်းနေပါလဲချက်ဆောင်ကြည့်တယ်ဟုတ်လားအဲ့တော့ညီမျိုးစင်ပြေးပြီးတော့ပြောနေတဲ့လူတွေကိုကျွန်တော်နှုတ်ဆက်ပါတယ်ကျမ်းမာပါစေချမ်းသာပါစေ